မမင်လာပါဒီနေ့ကတော့အရောင်ငိမ့်နဲ့အညိုရောင်ချောကလက်ရောင်လေးနဲ့ပေါ့နော်အဖြူရောင်လေးတော်ပင်လေးတွေကိုအသုံးပြုပြီးတော့ကလစ်ကလေးကိုလွယ်လွယ်ကူကူနဲ့မြင်မြင်ဆန်ဆန်လေးတစ်ခုဖန်တီးလိုက်ပါမယ်ကဲမမနဲ့တူတူဗီဒီယိုမှာလိုက်ကြည့်ပြီးတော့သုံးလိုက်ရအောင်နော်ဒီချောကလက်ရောင်လေးကအရေးလေးကနည်းနည်းကျဲတယ်ပေါ့နော်ဒါကြောင့်မလို့သူကအရေးစီးချနေတဲ့ပုံစံမျိုးလေးလုပ်ရင်တော့ပို့ပြီးတော့အဆင်ပြေပါမယ်ဒါပေမဲ့မမကတော့ကလစ်ပေါ်မှာပုံစံသိမ့်မပေါ်ပေမဲ့ရေးလိုက်တယ်ပေါ့နော်ပြီးသွားရင်တော့အဖြူရောင်တော်ပင်လေးတွေဟိုကတ်လိုက်ပါမယ်ပြီးသွားရင်ပလဲအဖြူရောင်လေးတွေထပ်ထည့်ပြီးတော့ပို့ပြီးတော့လက်သွားအောင်လို့ပေါ့နော်ပလဲချမ်းလေးတွေကတ်ထားပါတယ်နောက်တစ်ပတ်ကိုလည်းအဲ့ဒီအတိုင်းပဲထပ်ပြီးတော့အလှဆင်ကြမယ်နော်ကိုကြိုက်တဲ့အရုပ်ကလေးတွေရွေးပြီးတော့ကတ်လို့ရပါတယ်ဒီဖုန်းကဘာပေါ်မှာလည်းဒီ cream လေးတွေကတုံးလို့ရတယ်တော်ပင်လေးတွေဆိုရင်တော်ပင်လေးကြီးကြီးပဲ nugget ကလေးတွေဖောက်ပြီးတော့ဒီတန်တုံးလို့ရတယ်ပေါ့နော်အခုနောက်ပိုင်းဆိုရင်ဒီ cross pan လေးတွေဝယ်ပြီးတော့တော်ပင်လေးကြီးလည်းကတ်ပြီးအလှဆင်ကြရဲပေါ့နော်ဒါကြောင့်မလို့ဘယ်နေရာမှာပဲတုံးတုံးခုံချက်လေးတွေနဲ့ပတ်သက်ပြီးတတိရရဲဆိုရင်နော် grand drama ကိုရောက်လာခဲတော့နော်